ကျွန်တော်တို့ဒီဇိုင်းလေးရလုပ်ရမယ်ဒမေးစားရမယ်အဲဒီကလေးကအရှင်ကားလေးများများရိုက်ချက်တွေ့ကျိုးစိုးပါတယ်ကောင်းတယ်သူတကယ်တော်ကြပါတယ်ဟိုကိုယ်လေးပါတီပြည့်စုံမပါတီပြည့်စုံခုကတိုင်ကြလေးတွေတော်တော်ကြပါတယ်အရှင်ကားရိုက်တဲ့တိုင်ကြတော့ဒါနဲ့ဟိုဈေးွက်စီးဝါးရေးရအရှင်ကားတွေကဒီမနေ့ကမှငငယ်ကားလေးလို့မထိုးပေါက်နိုင်သေးတာပဲရှိတယ်ဒါပေမဲ့အရှင်ကားမဲမဲရိုက်ပါစီလို့တော့ ဘယ်စုတော်မှာအရင်ကများလည်းရိုက်ပါဗျာလူလူတွေလည်းတုံးလို့ကျွန်တော်လူအောင်လည်းတုံးပါဘောရမလားဒါလေးပြည့်စုံချင်ပါမစ်သေးလို့ရှိရင်မင်းုံကမတူဘူးညီမမြုပ်ဘူးမင်းတော့ငါခွေးကျွေးပြန်မှာသိလာရအောင်ထိုင်ရန်ကုန်ဒူးစီအိတ်လောကဒါကျွန်တော်ပွဲချင်းနေတော့လူညီဝဲဆောင်ဝေရောမြန်မာလာနေကြပဲဒါကြရင်ကောလာကရုံးနဲ့လာရင်လာတယ်ဒါကြရင်ကျွန်တော်တို့ရောပုစုနဲ့လာတယ်တို့ကိုလူရောအဖွဲ့တွေဟာ ဖဲရမယ်ဒီကျွန်တော်တို့ကျွန်တော်ပရက်ရှိုးဖိတ်တာကိုလူကျော်အဖွဲ့ကိုကုလို့ဖိတ်တာဒါဆိုနှစ်ပွဲတော့ရှိသွားပါပြီရှင်မှာမုံဆွဲကားတော့တခါဖိတ်ခံရတယ်အဲအဲ့တော့အခုတူညီဝဆောင်လုပ်ခဲ့ကြအခုဒီကားတော့ဒီလိုတူညီဝဆောင်လေးလာဖို့ဘုကတော့ကျွန်တော်ဥပောင်းခိုင်းနေစီစဉ်နေတဲ့အတွက်ကျွန်တော်တို့တူညီဝဆောင်လေးလာပြတာဘုန်းကြီးကလာပြီ ကိုရောလိုအချင်းအနေနဲ့ပေါ်လာပြီးများများပေါ်လာလေတဘောကကိုရောတကားမတို့နောက်တကားတကားတော့မှာအဲ့တကားတိုးတဲ့အချိန်မှာကိုရောပါတဲ့ကိုခရစ်တာကိုပြပြအောင်ကိုလုပ်ပါမယ်လို့ပဲဟိုဆိုလိုတယ်လေနော်အာဒီလိုလာရတဲ့ကျွန်တော်ကလည်းကကြိုးဆိုတယ်ဗျာဒါတို့လည်းဘလောက်စင်နှမ်းမြင့်နေသလိုကျွန်တော်တို့ဒါပြည်လူသိသွားတာပေါ့ဗျာနော် ဘာမှကြီးမှာကျွန်တော်လူရန်လေသူတို့ကြီးမှာဘလောက်ပဲလို့ပါပါမှရတာပေါ့သူတို့ကြီးမှာဖျက်ချက်တော့ပတ်သက်တော်ရတယ်သူတို့လာရိုက်တဲ့ဥစ္စာဒီကိုကျိုးရှော့တွေပေါ့ grain shot တွေအဲ့ဒါတကယ်ပြပြန်တာတကယ်လို့သူတို့တို့လည်းလူတယောက်ရဲ့ဟိုအသက်ကို safe ဖြစ်သူတို့လုပ်တယ်လုပ်တဲ့လူလည်းအစင်ချောတယ်အဲ့ဒါကိုကိုတို့မြေပြုတ်ရတာဟောသူတို့လုံချက်လုတ်တာလေးအရန်ကောင်းမှလားဆိုတော့ကိုတို့မြင်အောင်တယ် အဲ့ဒါမျိုးအဲ့လိုနေရာမျိုးကိုတို့လော့မစုံလုတ်ပလိုက်ချင်တယ်လုတ်ပြချင်တယ်အခုတော့ပြောနေတယ်ကနားရဟုတ်လာရိုက်တယ်ဆိုတော့သူကကဘာကိုပြန်လာတယ်ကဘာကိုပြန်တော့အိုက်တာလေးမှလည်းပတ်သက်များများပေးနိုင်တာပေါ့ဗျာကျွန်တော်တို့ကကျွန်တော်မှန်မှန်ငါမှရှိတဲ့ပတ်သက်လေးတွေမြန်မာနိုင်ငံလေးပဲမြန်မာနိုင်ငံမှာမကြိုက်ရတာကြိုးကားဆိုမြတ်တကားရှိလို့ရှုံးတဲ့ကားလည်းရှိတယ်ဗျာသူကကဘာကိုပတ်
ယ်ဆိုရင်တော့ကျွန်တော်လည်းအိုက်လာကြီးတွေပေါ့ဗျာကျွန်တော်တို့လည်းနောက်နောက်တက်တဆိုင်လည်းရမယ်ညလူအောင်တွေလည်းဝင်ရိုက်မယ်ဆိုရင်အိုက်တာကြီးကောင်းကောင်းရမှာအစင်းသားလည်းမြင်လာမယ်ငွေလည်းများများသုံးနိုင်လာအခုကျွန်တော်စီမှာဘာမှမပြောနဲ့ဗျာကားတစ်စီးဖြတ်ပုံပြောနေခုံအကောင်တကောင်တို့ရိုက်ချိုးတော့ခက်တယ်အဲ့လိုဖြစ်နေအားရှိပါလေရှိပါကျွန်တော်လည်းကျွန်တော်မျိုးတွေမှာလည်းညမျိုးတွေနေတာတွေ့နေရတာဟာပြောရတော့ဘာမှမယူပါဘူးငါအခုဇာကားတွေဆိုရင်အရင်ကားကြီးရိုက်မစိုးကျွန်တော်လူကြောင်နဲ့ခေါ်တုံးပါလို့ပဲကျွန်တော်ညနေငယ်စွာနဲ့ပြောခြင်းပါလေဗျာဟုတ်ကဲ့အဲဗေဒကြီးကိုပြောခြင်းတာကတော့ကျွန်တော်တို့တွေလုံးပိုင်ခွင့်ရတဲ့အခါမှာကျွန်တော်တို့ရဲ့လူမြင်ရအောင်တော်တတ်ထားတဲ့လူမြင်ညာလေးနဲ့ကြိုးစားပြီးတော့လုပ်နေမှာပါလို့အဲကျွန်တော်တို့ကားရဲဒီပြည်စီမြဲဒီပြည်စီပေါ့လူမြင်ညာလူကလုပ်ဖို့အတွက်ကတော့အများနဲ့ဆင်းနေပါလေ။ဘုရားတင်းနေလာတော့ပါဘုရုဒီကဒီလုံသက်တွေကတော့မနေတော့လေကို့ပြည်တွင်းမှာလုံတဲ့အကုန်လုံးပေါ့ပရိသတ်တွေရောဒီမှာချိတဲ့လူတွေကအကုန်လုံးကကိုရုမြင်တာပြပနေလာလောက်တဲ့ကားလေးမှာကိုတို့ပါလိုက်ဘလောက်များကောင်းမလဲလို့ကိုကယူဆတယ်အကျိုးပါ